ဟုတ်ကဲ့ဒီညနေပိုင်းမှာတော့ဗောနော်ဒီဥစိန်စီနဲ့ဥပေါ့စီတို့ရဲ့ပြောရရင်ပြောကြဆိုးဆိုတဲ့အစီအစဉ်တည်းကနေဗောနော်တချို့အပိုင်းလေးတွေကိုကောင်းတော့ပြီးတော့တင်ပြပြီးမှာဖြစ်ပါတယ်နော်ဟုတ်ကဲ့တော်ပြီးတော့မကြည့်ခင်မှာဒီခေတ်တစ်ကတင်ပြထားတဲ့သတင်းလေးကိုတစ်ချက်လောက်တောင်းပြီးမှာနားထောင်ကြည့်လောက်နော်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကျန်းဖတ်မင်းအွန်လိုင်းပကံမြို့ကိုလာရောက်ပြီးတဲ့နော်မြို့လည်းမှာရှိတယ်ဘုကြောင်စန်းချေးရုပ်ဖယ်ရှားခံရပြီဘုကြောင်စန်းပကံမြို့ကတိလို့မင်းတို့ဖယ်ရှားမှာမင်းအွန်လိုင်းကရေရခြေသွားတဲ့အပြင်ပကံညောင်ဦးကတိန်ကောနေတဲ့ရေကန်မှန်သမျှပြန်ဆဲခိုင်းတဲ့ရေရပါလုတ်သွားတယ်လို့စစ်တပ်သတင်းရင်းမြစ်နဲ့ဒေသခံပြည်သူတွေကပြောပါတယ်မေလ26ရက်နေ့ကပဲအကျန်းဖတ်စကောင်းဆုံးမင်းအွန်လိုင်းနဲ့ကျူကျူလှတို့ကပကံညောင်ဦးကိုရောက်လာပြီးတိလို့မင်းတို့ဖယ်ရှားမှာရေရခြေတာတွေရွှေစင်50ကျပ်သားလှူဒန်းတာတွေလှုပ်ဆောင်ခဲ့ပြီးတဲ့နောက်ပကံမြို့တစ်ကိုလှည့်ပဲကြည့်ရှုပြီးမြို့လေကဘုကြောင်စန်းချေးရုပ်ကိုဖယ်ရှားခိုင်းလိုက်တယ်လို့သိရပါတယ်။အဲ့ဒီနောက်မေလ31ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲမိတွေကိုဖျက်ပြီးစစ်ကောင်စီလက်အောက်ခံတွေကဘုကြောင်စန်းချေးရုပ်ကိုတည်သွားကြပြီးဖြစ်တယ်လို့လဲဒေသခံပြည်သူတို့ကပြောထားပါတယ်။ဒါအပြင်အကျန်းဖတ်မင်းအွန်လိုင်းဟာပကံမြို့ကထီလိုမင်းလိုဖယ်ရှားမှာပါရေရရခြေတာတွေပြုတ်လုသွားပြီးတဲ့နောက်သူတို့ရဲ့အညံ့တွေပျောက်ဖို့ကန်ဆယ်တဲ့ရေတရာဖြစ်ပကံညောင်ဦးကတိန်ကောနေတဲ့ရေကန်တွေအားလုံးနဲ့ဂျိုင်းကွက်လောက်ရှိတဲ့ကန်တော်ဆယ်ယူဖို့မင်းအွန်လိုင်းကအမိန်ပေးပြီးရေတရာခြေသွားသေးတယ်လို့ဒေသခံသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာကျွန်တော်ရေတရာစစ်ပြီးရင်နော်တစ်ဖက်မှာတော့အချမ်းဖတ်စစ်ကောင်စီအတွက်တပ်သားသစ်စုဆောင်းပေးနေတဲ့ဘကိုးတိုင်းပကောက်မြို့နယ်ဂျိုးပင်ဝိုင်းဂျေးရွာအုတ်ချုပ်ရည်မှုညွန့်ဆိုးနဲ့ဓာတ်သွေးကြောင့်ဂျေးရွာအုတ်ချုပ်ရည်မှုအောင်းဝင်းဆိုသူတို့ပြစ်ခတ်ခံရပြီနှစ်ဦးလုံးပွေကုန်ကြပြီလို့တော်လန်ရေးတပ်ဖွဲ့တွေကပြောပါတယ်မေလ31ရက်နေ့ဖြစ်တဲ့မနေ့ကပဲကိုတိုင်းပကောက်မြို့နယ်မှာစစ်ကောင်စီအတွက်တပ်သားတစ်စုဆောင်းပေးနေတဲ့ဂျိုးပင်ဝိုင်းဂျေးရွာအုတ်ချုပ်ရည်မှုညွန်ဆိုးဆိုတဲ့သူကိုတော်လန်ရေးတပ်ဖွဲ့တွေကပြစ်ခတ်ရှင်းနေရမှာနေရမှာပဲပွဲချင်းပြီးကိုသေသွားတယ်လို့3631 PPDF တရင်တာဝန်ခံကပြောပါတယ်အလားတူမနေ့ကပဲတဲကုံမြို့နယ်မှာလည်းဓာတ်သွေးကြောင့်ဂျေးရွာအုတ်ချုပ်ရည်မှုနေရမှာအစားထိုးအသက်ဝင်လာတဲ့အောက်ချုပ်ရေးမှုအောင်ဝင်းဆိုတဲ့သူကိုလေဒေါ်လာရေးရပေါ်တွေကနေအိမ်ဒက်တီဝင်ရောက်ပြစ်ခတ်ရှင်းနေရမှာပွဲချင်းပြီးကိုသေသွားပြန်တယ်လို့ဆိုပါတယ်အဲ့ဒီလိုတရက်ထဲမှာပဲပြစ်ခတ်ရှင်းနေခံရတဲ့အောက်ချုပ်ရေးမှုညွန့်ဆိုးနဲ့အောင်ဝင်းဆိုသူတို့နှစ်ဦးဟာစစ်တပ်ကိုအကြီးအကျယ်ထောက်ခံတဲ့သူတွေဖြစ်တဲ့အပြင်စစ်ကောင်စီအတွက်စစ်သားအသစ်တွေကိုပါလိုက်လံစုဆောင်းပေးနေုံနဲ့မကစစ်တပ်အားကိုနဲ့ပြည်သူတွေကိုနှီးမျိုးစုံဖိနှိပ်ချိန်ချောင်းနေတဲ့သူတွေဖြစ်ပြီးအခုတော့သေကုန်ကြပြီလို့3631 PPDF တရင်တာဝန်ခံကပြောထားတဖက်မှာတော့ရှမ်းပြည်နယ်တောင်ပိုင်းကစီဆိုင်မြို့နယ်မှာမေလ1လတည်းမှာပဲတိုက်ပွဲပေါင်း24ချိန်ဖြစ်ပွားမှုအတွင်းစစ်ကောင်စီတပ်သား42ဦးကတော့အသီးသီးသေကုန်ကြပြီးစစ်ကောင်စီတပ်ကဖျက်ဆီးမှုကြောင့်ဘုံကြီးကျောင်းပါဝင်ရဲသားပြည်သူတွေရဲ့နေအိမ်အလုံး40ကျော်ပျက်စီးသွားတယ်လို့ပြည်နယ်လေးသတင်းမြေပြန်ကြားရေးဌာနစီကနေသိရပါတယ်24ချိန်မှာ42ဦးဆိုတော့တည့်ရက်မှာနှကောင်လုံးပေါ့နော်မေလ1ရက်နေ့ကနေ31ရက်နေ့အထိရှမ်းပြည်နယ်တောင်ပိုင်းကစီဆိုင်မြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေစစ်တလောက်ကံပြည်သူစစ် PNO တပ်တွေနဲ့ပုံမျိုးသားလွတ်မြောက်ရေးတပ်မတော် PNL ပူးပေါင်းတပ်တွေကြားတိုက်ပွဲပေါင်း24ချိန်ဖြစ်ပွားခဲ့တယ်ဆိုပါတယ်။အဲဒီလိုမေလတလတာတိုက်ပွဲတွေအတွင်းမှာပဲစစ်ကောင်စီဘက်က42ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေလည်းတော်တော်များသွားပြီးအထိနာနေတဲ့စစ်ကောင်စီတပ်ရဲ့ဖျက်ဆီးမှုကြောင့်ဘုံကြီးကျောင်းတွေပါဝင်ရဲသားပြည်သူတွေရဲ့နေအိမ်အလုံး40ကျော်လဲပျက်စီးသွားခဲ့ရတယ်လို့ PNL သတင်းနဲ့ပြန်ကြားရေးဌာနစီကနေသိရပါတယ်ခင်ဗျာ။ကဲဒါကတော့ကိစ္စသတင်းလေးကိုကျွန်တော်အတူလေးပြပြပြဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ဒီဥစင်တင်တဲ့ဥပေါ့စီတို့ရဲ့မနေ့ကပြောရင်ပြောကြဆိုးဆိုးတဲ့အစီအစဉ်တည်းကနေပေါ့နော်။တော်တော်လေးပေါ့နော်သူအကွက်လေးတစ်ကွက်ပြသွားတွေ့ရတယ်ပေါ့နော်။ဒီအုပ်ချုပ်ရေးမှုတွေကိုဘယ်လိုမျိုးလုပ်ရမလဲဆိုတဲ့ဟာပေါ့နော်။ဒီတစ်ချက်တော့ကျွန်တော်နားထောင်ကြည့်လောက်နော်။ PDR ရှောက်လို့ပုံသွားပြီးသွားတဲ့အုပ်ကြီးအများကြီးပဲနော်။ဆယ်မှုကြိုင်မှုအများကြီးပဲ။ကျွန်တော်တို့ကတတိရှိလို့တော့ဒီချိန်မှာအုတ်ချုပ်ရည်မှုလောက်တာမဟုတ်အုတ်တော့မရှိတာရဲ့နောက်လောဘတွေပြည့်စည်တာရဲ့ဒါတေးကြတာပေါ့ပြီးတော့ဒီမှာကြောက်တော့ပါတော့တော်နာမည်ကြီးနေစဖွင့်တော့ကလည်းကြောက်ပါတော့နေပဲစဖွင့်နေအဲကြောက်ပါတော့ဘက်မှာတဲ့နော်အုတ်ကြီးစိုးဝင်းပေါ့နော်အုတ်ကြီးစိုးလွင်စိုးလွင်တာဟာအေးစိုးလွင်ခဏပါပြီးရိုက်တာဟုတ်ကဲ့စိုးလွင်နဲ့ကန်ဒီရွာကစိုးအုတ်ကြီးစိုးလွင်နဲ့စစ်တပ်နဲ့ပေါင်းပြီးတော့ရွာကလူငယ်တွေကိုတဲ့မဲကြတယ်ဆိုပြီးတော့အတင်းအာမခေါ်ယူနေပါလေနော်အဲ့လိုမျိုးကြောရွာရွာကလေ PDF တွေပဲမဆောက်ဘူးလူဝိုင်းလုံးလိုက်အဲ့လိုမျိုးကြတော့ကျွန်တော်ပြောပြမယ်ကျွန်တော်တို့အဲမနေ့ကတနေ့ရပေါ့နော်ကျွန်တော်တို့အဲအဖအစီအစဉ်မှာကျွန်တော်တို့ဒါလေးကိုအဲ့တရင်လေးကအမှန်ကန်ဖြစ်တဲ့အတွက်အဲ့တရင်လေးကိုကျွန်တော်တို့ကနေပြီးတော့ထည့်ပြီးတော့ကျွန်တော်ရိုက်ပြီးသွားပါပြီအဲကျွန်တော်စကိုင်းဘက်မှာနော်ဘယ်မျိုးလဲမေးပါအဲစကိုင်းဘက်မှာ
အဲရဲတွေကနေပြီးတော့တကင်းလှဲ့တာရဲနဲ့စစ်သားနဲ့ရဲနဲ့စစ်သားနဲ့ကင်းနေတာအဲ့ဒီဒီစကိုင်းဘက်ကရက်ွက်ကညီတော့ရဲတွေကိုဓမြတခိုးဆိုပြီးတော့ဝိုင်းရိုက်တာရဲတွေတော်တော်ခံလို့ရပါတယ်တော့တေလူမျိုးပေါင်းကိုခံလို့ရပါတယ်ရဲတွေရောစစ်သားတွေရောကင်းလှဲ့တဲ့တကွက်ပြတော့နော်ကင်းလှဲ့တဲ့အပွဲပေါ့စစ်သားနဲ့ရဲတွေကိုအဲရက်ွက်ဝိုင်းပြီးတော့တခိုးဘွဲဆိုပြီးဝိုင်းရိုက်ဝိုင်းရိုက်လိုက်တာအဲ့လိုမျိုးပဲကျွန်တော်တို့ဒီမှာစစ်မှုမထမ်းမနေရဆိုပြီးတော့လာခွန်ရင်ရွာပဲဖြစ်ဖြစ်ရက်ွက်ပဲဖြစ်ဖြစ်မြို့နယ်ပဲဖြစ်ဖြစ်ကျွန်တော်တို့ပေါင်းပြီးတော့ဒါကျွန်တော်တို့လုပ်လေကျွန်တော်ပြောမယ်လာခွန်မယ်ဆိုရင်ဟိုစစ်ကြောတစ်ကြောလုံးလာတာမဟုတ်ဘူးကျွန်တော်ပြောပြဟုတ်တယ်အလိုသုံးလာ50 60ရောက်ပေါ့အဲ့ဒီ50 60ရောက်ကအဲ့တယောက်ကလုံးအောင်အကုန်ရှင်းနိုင်မလားဟာလားရက်ွက်ညီလို့ရှိရင်ကျွန်တော်တို့အခုလိုလာပြောစရာတော့မလိုကျွန်တော်တို့ကလည်းဒီလိုပြောပြကြရအကြောင်းမရှိဘူး။ကျွန်တော်ဒီလိုပြောပြကြရလည်းအကြောင်းမရှိဘူး။အခုကဟိုရက်ွက်တဲ့မှာကိုမိုင်နဲ့တပည့်အောင်မတည့်ဘူးအဲ့လိုဖြစ်နေ။ဒီချိန်မှာပါတီမကွဲနဲ့။ဟုတ်တယ်။အယောင်လာမကွဲနဲ့။ဟာလာဟိုအစိမ်းဆိုတဲ့ကောင်တွေလည်းတစ်ခါပြောမယ်။စံစည်းကြီးရင်မင်းတို့လည်းအိုက်စိမ်းနဲ့ဝယ်ရတာပဲ။ဟုတ်တယ်။တေချာလာပေါ့။မင်းတို့အိုက်စိမ်းနဲ့ဝယ်ရတာပဲ။အဲ့တော့မင်းတို့လည်းမင်းတို့တောင်းပန်ခံမှန်းသိတော့ဟုတ်လား။ဟိုကျွန်တော်တို့အစိမ်းဘက်ကလူတွေရဲ့ပြီးတော့မဘာသားတွေရဲ့အဲပြီးတော့ဗါလေဟိုစစ်တပ်ဘက်ကစစ်ထောက်ခံနေတဲ့လူတွေရဲ့ကျွန်တော်တို့ခုစံဆိုရင်ဘလောက်ရှိရလဲ8000ကျော်သွားပြီ1000ပြည့်တော့မယ်1000ပြည့်တော့မယ်စံတပီအဲ့စံတပီ1000ပြည့်ကနေထားပါ8000မယ်ထားစံတပီ8000မယ်ထား9000 8000ပြည့်နေတယ်အခုမဘာသားလူတွေရောစစ်ထောက်ခံနေတဲ့လူတွေရောအာကျွန်တော်တို့အုပ်ကြီးတွေရောနော်စစ်တပ်ဘက်ကနေပြီးတော့เนาะဘောမနေတဲ့လူတွေအကုန်လုံးရောခမားတို့9000နဲ့ခမားတို့စံတပီကိုဝယ်လို့ရလားဒါမှမဟုတ်ခမားတို့အလကားခမားတို့စားနေရလားခင်ဗျားတို့လည်း9000ဆိုလည်းခင်ဗျားတို့လည်းဒန်းတူ9000ပဲစားရမှာလေ8000ဆိုလည်းခင်ဗျားတို့ဒန်းတူပဲစားရမှာခင်ဗျားတို့ကဈေးရောက်ပြီခင်ဗျားတို့ဝယ်လို့မရဘူးဟိုဈေးဆိုင်သွားလို့ငါတော့တက်ထောက်ခံတဲ့လူပဲအဲ8000နဲ့ဆက်အောင်9000လည်းပြီးတော့ပြောကြည့်လိုက်တော့ဟိုကတော့8000ရ9000ရအဲ့တော့ကုန်စည်လုံးကြီးရင်ပြည်သူတွေအားလုံးဟိုကခံရမှာပဲအယောင်လာမခွဲတဲ့ဒီချိန်မှာအစိမ်းလည်းဒီဈေးနဲ့ဝယ်ရမှာပဲအနီးလည်းဒီဈေးနဲ့ဝယ်ရမှာပဲဒါပဲအဲ့အစိမ်းဆိုတဲ့နည်းနည်းပိတ်တိတ်နေရနည်းနည်းဟိုကအချိုးပြင်းလို့တော့လို့ကဲနော်စိတ်နေနော်အခုလက်ရှိချမ်းသာနေတာခင်ဗျားတို့တက်ထောက်ခံနေတဲ့လူတွေဘောမတွေအကုန်လုံးချမ်းသာနေလားသူကအဲ့အကြီးပိုင်းတော့မချမ်းသာမယ်အဲ့တက်ထောက်ခံလာလို့ဒီဘောမတို့ဟာလာဟိုဘာဖြစ်တယ်ညာဖြစ်တယ်ဘောအကြီးတော့အကြီးတော့မလွယ်ပါဘူးဟုတ်ကဲ့ဟိုနေစားဖို့9000သမားတွေကဘာမှချမ်းသာကြအကြောင်းလည်းမရှိဘူးခင်ဗျားတို့ဘောကအခုတိုးတက်သွားတယ်ဒီပုံစံပဲဒါပဲအခုလက်ဖေးတွေတစ်ခွက်ဆိုထောင်ကျော်သွားပြီကဲဘယ်လိုလက်ဖေးတိုင်းတိုင်းပဲဟုတ်တယ်ကျွန်တော်အဲ့တော့ဒီတိုင်းပြည်ကိုအခုအုပ်ချုပ်နေတဲ့လူတွေကအတ္တမအုပ်ချုပ်နေကောင်တွေကဒီစည်းဝိုင်းမှာလည်းဒါမကြွမ်းလို့ဒီလိုတွေဖြစ်တာလေအုပ်ချုပ်ဖို့တော့မဟုတ်ဆိုရင်တလောက်ဈေးတက်စရာလည်းအကြောင်းမရှိဘူးလူအဲ့လောက်ဒုက္ခရောက်စရာအကြောင်းမရှိဘူးအဲ့တော့အဲ့လောက်ဒုက္ခပေးနေတဲ့ကောင်ဟိုမျက်လုံးကြီးစုံပိတ်ပြီးတော့ထောက်ခံနေမယ်ဆိုရင်တော့အမင်းတို့အဲ့ဒါတော့အုံနောက်တော့နေသွားပြီဒီမှာရန်ကုန်တိုင်းတော့ဈေးဥပါသွားပြီပေါ့နော်ရန်ကုန်တိုင်းနဲ့မင်္ဂလာတောင်ကျွန်းမြို့နယ်တဲ့လွတ်လပ်ရေးရက်ွက်ကတဲ့လာလာအေးအုတ်ကြီးရေနော်လွတ်လပ်ရေးရက်ွက်မလွတ်လပ်ဘူးအဲလွတ်လပ်ရေးရက်ွက်ကားရေလွတ်လပ်ရေးရက်ွက်တယ်မင်းသားလည်းမလွတ်လာအေးတဲ့ဆက်လိုက်တော့မိမပေါ့နော်မိမအုတ်ကြီးရန်ကုန်တိုင်းမင်္ဂလာတောင်ကျွန်းမြို့နယ်တဲ့လွတ်လပ်ရေးရက်ွက်ဟောမင်္ဂလာတောင်ကျွန်းအုတ်ကြီးလှလာအေးဟာနော်အုတ်ကြီးလှလာအေးတဲ့ရဲနေတဲ့စစ်တပ်ကိုလည်းဖားပြီးတော့တဲ့ရက်ွက်နေပြည်သူတွေကိုတရားလုံးရန်ကားနေပါလေမောက်မာနေပါလေတဲ့စစ်မှုထမ်းဖို့အတင်းအဓမ္မဖောက်ဖြေးခိုင်းစည်ရင်းသွင်းနေပါလေနော်လွတ်လပ်ရေးရက်ွက်မင်္ဂလာတောင်ကျွန်းမြို့နယ်လွတ်လပ်ရေးရက်ွက်ကလှလာအေးရေအုတ်ကြီးလှလာအေးရေနော်အုတ်ကြီးဆိုတာလေရုပ်ရှင်မိမအုတ်ကြီးဆိုတာရုပ်ရှင်နေပြည်သူတွေမှာပဲနားထောင်လို့ကောင်းပါလေနော်အခုလှလာအေးဆိုတဲ့လူကောင်းပါလေးလားကောင်းပါကြီးလားကောင်းပါကြီးနော်ကောင်းပါကြီးပဲဖြစ်မှာပေါ့နော်နည်းနည်းလေးစင်ညင်လိုက်ပါရဲတွေစစ်သားတွေကနစ်လင်းနေလားနော်နည်းနည်းစင်ညင်လိုက်ပါစင်ညင်လို့အတင်းအားမှာဖောင်ပြေးခိုင်းမှလည်းနေရာလဲမိမဆိုတော့မြန်မာသားသမီးတွေရှိပါလိမ့်မယ်အဲ့ဒါမှမဟုတ်ဘူးဆိုရင်နေမုတ်ဆိုးမှလာမြန်စစ်တက်သေးရလားနေယောက်ျားတွေတေးဝါလူလားနေယောက်ျားစစ်သားတွေတေးဝါလူလားเนาะအဲ့ဒါလေးနည်းနည်းပါးပါးနေစင်ညင်လိုက်ပါသားသမီးကြီးကိုချင်းစာပါလို့မင်္ဂလာတောင်ကျွန်းမြို့နယ်เนาะရန်ကုန်တိုင်းမင်္ဂလာတောင်ကျွန်းမြို့နယ်ကအုတ်ကြီးဆက်လာယူဒီနေရာကနေပြောချင်ပါလေမလွတ်လပ်သေးတဲ့ကျွန်တော်လွတ်လပ်ရေးရက်ွက်ကအုတ်ကြီးပေါ့ဟလာရေးเนาะအဲ့တော့လှလှအေးကိုရက်ွက်လဲနည်းနည်းချချပေးအဲအဲ့ဒါမှမိမအုပ်ကြီးဘာကြောက်ကြရလို့ဘာမိမအုပ်ကြီးဘာကြောက်ကြရလို့လို့လဲအဲ့တရုံလုံးပေါင်းလိုက်15ရောက်ပြည့်မလားအမှန်ကကျွန်တော်တို့အဲ့ပြည်သူတွေကျွန်တော်မြန်မာပြည်ဒီလိုဖြစ်နေတာပေါ့ဆိုအဲ့ပြည်သူတွေမကြီးတာပါ
တက်တယ်တချို့ကကျတော့အာကိုပိုင်အိမ်မှာဖြစ်တာပဲငါတို့အိမ်မှာဖြစ်တာမဟုတ်ဘူးအဲ့လိုမျိုးပေါ့နော်အဲ့လိုစိတ်တွေရှိနေလို့အခုလိုမျိုးတချို့ပြောတယ်နိုင်ငံရေးကငါတို့နဲ့မဆိုင်ဘူးအာ easy ပဲအဲ့တော့မရှုံးနဲ့အဲ့ထဲမှာကဲအခုလာပြီခင်ဗျားတို့ရှုံးမဲ့ကောင်လာပြီအဲ့တော့ခင်ဗျားတို့ကိုရှင်းလို့မတတ်တော့ဟာလားခုပါဒူဘိုင်းနဲ့လစ်လို့မရတော့အမေရိကန်နဲ့လစ်လို့မရတော့ဟုတ်တယ်နော်ဟုတ်လားအဲ့တော့ဒီအုတ်ချုပ်ရင်မှုဆိုတဲ့အတိုင်းဝယ်ဘယ်နှယောက်ရှိမှာရက်ကွက်အမှန်ပြင်းမလိုက်ဘာပြောလဲအဲဒီမှာဘူတိုင်းအနောက်ချမ်းနဲ့တဲကုန်းမြို့နယ်တဲ့ဂျိုးပင်သာအုပ်စုတဲ့ဝက်ပုတ်ရွာတဲ့မဲကုန်းရွာမဲကုန်းရွာနေတဲ့ယာအိမ်မှုရဲတွဆိုသူတည်တဲ့လောက်ဝကနဲ့ပူပေါင်းပြီးတော့တဲ့လောက်ဝကဒစိတ်တုံးရိုက်ပြီးသားစာရွက်များနှင့်ပြည်သူကိုတဲ့မှတ်ပုံတင်တဲ့အိမ်အောင်စုဇေယျတိုင်းတော့လုတ်ပေးမယ်ဆိုပြီးတော့တဲ့တခါလို့9000နဲ့တောင်းရဲနေပါလေเนาะအခုတိုင်းအနောက်ချမ်းမြို့နယ်ကเนาะဂျိုးပင်သာအုပ်စုဝက်ပုတ်ရွာเนาะမဲကုန်းရွာเนาะယာအိမ်မှုရဲထွက်လောက်ဝကနဲ့ပူပေါင်းပြီးတော့တဲ့เนาะမှတ်ပုံတင်လုတ်ပေးမယ်ဆိုပြီးတော့တခါလုံးရင်9000တောင်းနေပါလေဗာလေမင်းอ่ะဟိုပွဲလန့်နှုံးဖြာခင်းတာလားမြမပြီမှာစမတ်ကတ်ဒီဘာတွေလောက်ရမယ်ဘာညာဆိုတော့အဲ့လိုမျိုးနေเนาะပွဲလန့်လုံးဖြန့်ခင်းတာလာမင်းဒီပစံကိုမင်းဘယ်လောက်စားမယ်မင်းတထေးဖြစ်သွားပြီလားမင်းတထေးဖြစ်မယ်ဆိုရင်မင်းလုပ်เนาะမင်းတို့ဟိုမိသားစုတွေမပူမင်းမကြောက်မကြနဲ့လုပ်မယ်ဆိုရင်မင်းတို့အဲ့လိုလုပ်တာအဲ့ဒါကမင်းခုနှစ်ရသားသမီးတွေရအပူစားกว่าအပူစားမင်းအပူစားမင်းတို့မဟုတ်လို့စားရတယ်ကွာเนาะတော့မလုပ်ပါနဲ့เนาะကျွန်တော်တို့ဘကိုးတိုင်းမိုးညိုမြို့နယ်ညောင်ပိုင်းအုပ်စုဟာနာမည်တော့ပေါ့အုပ်ကြီးအမှန်ကျွန်တော်တို့အဲ့လိုပြောနာမည်လေးထည့်ပြောနာမည်လေးထည့်ပြောနာမည်ထည့်ပြောကညောင်ပိုင်းအုပ်စုဆိုဘယ်နေရာရှိမှမသိဘူးလေဘကိုးတိုင်းမိုးညိုမြို့နယ်ညောင်ပိုင်းအုပ်စုဟာအုပ်ကြီးမဲမပေါက်ဘဲနဲ့ပေါက်တယ်ဆိုပြီးတော့ဒီမဲလိုက်တဲ့ကလေးတွေကိုတခါတည်းခေါ်ရတယ်အဲ့ဒါတော့မကောင်းဘူးလေတော့အဲ့တော့မရိုင်းလုံးအကြီးပါလေနောက်အခုဟိုကမဲတချို့တွေအားစင်မှုမတန်းကျင်ပြဿနာဘယ်လောက်ပေးတသိမ့်ပေးအနှစ်သိမ့်ပေးဘာ9000ပေးမင်းတို့ရဲ့အသက်တချောင်းမင်းတို့အဲ့ဒီ3000လို့3000လို့9000လို့တန်ကြီးဖြတ်တာဒါပဲအဲ့လိုလိုက်လုပ်တဲ့အုပ်ချုပ်ရေးမှုတော်တော်များများလဲတဆိုးမရှိဘူးတဆိုးမရှိဘူးပတ်စံ30ပြည့်အောင်မရလိုက်ဘူးဒါဖွင့်နေတော့ရက်ဆက်တယ်ဆိုတော့ကိုယ်အသက်နဲ့ငွေနဲ့လဲမလားငွေရှာခြင်းဂျာနီလန်နဲ့ရှာပါဂျာနီလန်နဲ့ရှာပါတမားအစူဝကြတဲ့လုပ်တွေအများကြီးရှိပါတယ်။စိုက်ကားနဲ့လိုက်တယ်နော်။တမားအစူဝကြတဲ့လုပ်တွေအများကြီးရှိပါတယ်။အဲ့ဒါလေးကိုနည်းနည်းခေါင်းထဲထည့်ထားရပါဘာ။ပြည်သူတွေရဲ့မျက်ရည်ပြည်သူတွေရဲ့ချွေးနှဲတာနော်ခုနှစ်ရက်သားသမီးရဲ့အပူစားတွေကိုမစားပါနဲ့။နော်မင်းတို့လည်းဘယ်လောက်ပြောင်းစားမှာလဲ။နော်အဲ့ဒါကြောင့်မလို့နော်ကိုယ်တမိုင်းလေးကိုလှအောင်နေပေးပါလို့ပြောချင်ပါတယ်။ကျွန်တော်တို့ဒီစီဇန်လေးကိုကျွန်တော်ဘာကြောင့်လုပ်ရလဲဆိုတော့လက်ရှိမိုက်တွင်းနဲ့နေတဲ့အုတ်ကြီးတွေလည်းအမြင်မှန်ရအောင်အမြင်မှန်ရသွားတဲ့အုတ်ကြီးတွေလည်းကျွန်တော်တို့ဘယ်လိုကူညီပေးနိုင်လဲကျွန်တော်တို့ဘက်ကကူညီပေးမယ်ကူညီပေးမယ်လို့ငွေကြီးရတော့ကျွန်တော်တို့မကူညီနိုင်ဘူးအာကျွန်တော်တို့ဘယ်လိုလမ်းကြောင်းတွေကျွန်တော်တို့ကူညီပေးလို့ရပါတယ်အဲသူတို့အသက်အန္တရာယ်ကိုမထိခိုက်အောင်ကျွန်တော်တို့ကူညီပေးလို့ရပါတယ်ဒီဥစ္စာကအမြင်မှန်ရသွားတဲ့အုတ်ကြီးကိုကျွန်တော်ပြောတာနော်ပြည်သူဘက်ကနေပြီးတော့ပြည်သူနဲ့တသားတည်းကြပြီးလက်တွဲသွားတဲ့အုတ်ကြီးကိုကျွန်တော်ကပြန်ကူညီပေးလို့ကျွန်တော်ရပါတယ်အဲ့အုတ်ချုပ်ရင်မူလုပ်တဲ့တော်တော်များများခေါင်းမရှိတော့လေအဲ့လိုသွားပြောလို့မရဘူးခေါင်းမရှိဘယ်နဲ့သူတို့ဘယ်လိုစဉ်းစားမလဲဟုတ်ခေါင်းစဉ်းစားတတ်တဲ့အဲ့လိုခေါင်းမရှိဘူးပေါ့နော်ခေါင်းမရှိဘူးအဲ့လိုမျိုးအဲ့ဒီကောင်တွေသွားပြီးချွတ်ချွတ်မော့မပြောနဲ့ဒီကောင်တွေကဟိုဘယ်လိုခေါ်မလဲခွေးတကောင်ဟိုဘယ်လိုခေါ်မလဲခွေးတကောင်ဒိမောင်တင်ပေးလို့ရှိရင်တော့မှအတက်မြက်ဒီကောင်တွေကဒိမောင်တင်ပေးလို့မရဘူးအဲ့လိုမျိုးပေါ့နော်ကျွန်တော်အုတ်ကြီးတဲ့ခြေနေပေါ့နော်။ကောင်းပြတယ်လို့ပြောတယ်။ရက်ွက်ညင်။ဒါကျွန်တော်တို့ဒီလိုပြောပေးစရာလည်းမလိုဘူး။ဒီလိုကောင်းလို့ရက်ွက်ညီလို့ရှိရင်ဒါကိုနီးကိုယ်နဲ့ကိုရှင်းလို့ရတယ်။လူညင်ခဏပဲဒီလိုကောင်မျိုးလုံလုံးတိုက်တစ်ပတ်ပေါ့။အခုကျွန်တော်တို့ဆိုရင်အခုမြန်မာပြည်သူပြည်သားတွေအားလုံးပေါ့နော်။ကျွန်တော်နဲ့ဒီမြန်မာပြည်သူပြည်သားတွေအားလုံးအရင်တော့ဆိုရင်ကျွန်တော် Facebook ပဲဖြစ်ဘာပဲဖြစ်ဖြစ်ကျွန်တော် YouTube ပဲဖြစ်ဖြစ်ကျွန်တော်တို့ချောချောမောမောကျွန်တော်တို့ကြည့်နေရတယ်။နော်အဗီဗီအိုင်ကိုကျွန်တော်တို့ခံပြီးတော့ကျွန်တော်တို့ကြည်နေရတယ်ချောချောမောကြည်နေတယ်တိရုပ်ကလာလို့ပြပြပေါ့နော်အဲ့ဒါလေးကိုခံပြီးကြည်နေရတာโอเคတယ်အခုဆိုရင်အဲ့ဒါယူသူတို့ကနေချုပ်ကင်လိုက်တဲ့အတွက်ကျွန်တော်ဗီဗီအိုင်တော့မှကျွန်တော်တို့တည်တည်ချာချာချောချောမုံမီကျွန်တော်မကြည့်ရတော့အဲ့တော့တိရုပ်ကထုတ်တဲ့အဲ့ဒီဗီဗီအိုင်နေမတုံးလဲဟုတ်တယ်အဲ့ဒါပြဿနာရှိတယ်တခြားနိုင်ငံတွေကထုတ်တဲ့အဲ့ဗီဗီအိုင်တွေပဲရှိတယ်ဟုတ်အဲ့ဒါဆိုရင်ကျွန်တော်တို့ဘာလို့လဲလက်ရှိတုံးနေတဲ့ဗီဗီအိုင်ကိုကျွန်တော်တို့ကနေပြီးထွက်လိုက်
ထွက်ပြီးတော့အဲနောက်တခြားနိုင်ငံတွေကထုတ်တဲ့အဥ္စာကိုကျွန်တော်ပြန်ဝင်နေရင်ကျွန်တော်ချောချောမောမောကျွန်တော်ပြန်ကြည့်လို့ကျွန်တော်ရပါတယ်အဲ့မလူလူတဲမှာလည်းကျွန်တော်ဒီဒီပညာကျွမ်းတဲ့ပုဂ္ဂိုလ်တရှိတယ်အဲ့အချင်းချင်းမေးကြည့်ပါတော့ကလေးတွေအများကြီးရှိပါတယ်ပြန်ပြောရင်ကျွန်တော်မကောင်းဘူးဟုတ်ဟုတ်အဲ့အဲ့ဒါကြောင့်အဲ့ဒါကြောင့်လို့ကျွန်တော်တို့အခုတော့မှကျွန်တော်တို့ကနေပြီးတော့ဘာလေးလုံးမယ်ဆိုရင်ကျွန်တော်တို့ပြည်သူတွေကလှုပ်လိုက်ပြီးလှုပ်လိုက်ရင်အကုန်လုံးဟိုနေရာပိတ်အင်တာနက်ပိတ်ဘာပိတ်ညာပိတ်နေအများကြီးရှိကြတယ်ပေါ့နော်အများကြီးရှိကြတော့ကျွန်တော်တို့ကနေပြီးတော့မညီလို့အဲ့လိုကျွန်တော်တို့ကခံရရတယ်ကျွန်တော်တို့ညီလိုက်ကြည့်ပါညီရင်ကျွန်တော်တို့ဒီလောက်ပြောင်ကျွန်တော်တို့နေရမှာပေါ့ကျွန်တော်တို့နော်ကျွန်တော်တို့နိုင်တာတခုရှိတယ်အခုလို့ဒါလည်းပေါ့အင်တာနက်သုံးလို့မရအောင် VPN တွေဟာလားဘာအင်တာနက်လိုင်းဖြတ်တာလို့ဘာလို့လုပ်နေတာသူကကျွန်တော်တို့နှိတ်ကွတာမဟုတ်ဘူးနော်ကြောက်လို့ဟုတ်တယ်ကျွန်တော်တို့ပြည်သူတွေကိုကြောက်နေတာဟုတ်တယ်ကျွန်တော်တို့ပြည်သူတွေကြောက်နေကြောက်လို့တရားတွေသူတို့ဖြတ်တော့တာဘာလို့ဆိုတော့သူတို့ရဲ့မဟုတ်ကောက်ကလုပ်ရက်ဒီဟိုပြည်သူတွေတွေ့သွားမှာစိုးသွားမှာစိုးတယ်သူတို့ဒီနေ့စတားတွေဘယ်နှလုံးပေသွားတယ်ဒေနေရတော့အသိခံရပြီဟာဒါမျိုးတွေကိုသူတို့ကလူတို့ပေးမသိစေချင်ကြောက်တယ်လူတို့ကသိသွားရင်သူတို့ပြန်ပြီးတော့ပုံကံမအောင်သူတို့ကြောက်တယ်ကြောက်တဲ့အတွက်သူတို့ဒီလိုင်းတွေကိုဖြတ်တာအမှန်အဲ့ကိုကိုကြောက်တဲ့လူကိုကိုပြန်မကြောက်နဲ့လေဟာအမှန်လူတို့ကိုသူတို့ကကြောက်နေတာတနက်ကြိုင်ပြီးတော့နော်တနက်မရှိတဲ့လူတို့ကိုသူတို့ကြောက်နေကြ။အဲ့ဒါကိုကိုကနည်းနည်းသိထားဖို့လိုတယ်။အခုကတနက်လေးမြင်လာတဲ့ဟာကိုလည်းမဆိုင်တော့ဘူးလို့ပဲ။အဲ့လိုမျိုးပေါ့။ဟုတ်ကဲ့ပါ။ကျွန်တော်တို့မဟုတ်တာတွေလည်းကျွန်တော်တို့မေးပါတယ်။ဒါလေးတွေကတော့ရည်စရာလေးတွေဖြစ်လို့ကအဲ့ဒါကျွန်တော်တို့ဒီအချိန်မှာမွန်းကျက်နေတဲ့အချိန်ကျွန်တော်ဒါကြီးပဲလည်းကျွန်တော်ကပြောလို့မရှိဘူး။တချို့အဲရည်စရာလေးတွေကျွန်တော်တို့မေးတော့လည်းကျွန်တော်ရည်စရာလေးကျွန်တော်ဖြေပေးရမှာပဲ။ဥစိန်ဒီကိုလည်းမေးပေးပါတယ်။မိမကိုတကယ်ကြောက်တာလားတဲ့။အင်တာဗျူးမှာတဲ့နော်အင်တာဗျူးမှာတွေ့နေရလို့ဟုတ်ကဲ့ပါကျွန်တော်ဘုံပြောရရင်တော့ကျွန်တော်မိမောက်ကိုကျွန်တော်ကြောက်တာမဟုတ်ဘူးကျွန်တော်မိမောက်ကိုချစ်တာပါကျွန်တော်မိမောက်ကိုဘယ်တော့မှကျွန်တော်ဦးစားမပေးပါဘူးဆိုတော့တကယ်ဒါကတော့ဒါကျွန်တော်အမှန်ကန်ကျွန်တော်ပြောတာပါကျွန်တော်မိမောက်ကိုဘယ်တော့မှကျွန်တော်ဦးစားမပေးပါဘူးလုံးစီဟာရှိရင်ကိုယ့်ဘက်နေပို့ထားလုပ်လိုက်ပါတယ်သူ့ကိုပြောနေတာအားကြောင်းလို့ပါခင်ဗျာဟုတ်ကဲ့ပါဒါရည်စရာလေးတွေကျွန်တော်မေးတဲ့အတွက်ကျွန်တော်လည်းရည်စရာလေးကျွန်တော်ပြန်ပြေးပြတာပါခင်ဗျာအဲ့ဒါတော့ခုပေါ့နော်ဦးစိန်တီးရပါလဲဆိုဖရဲတီးအရင်ကြောက်တယ်နော်သူကဗီဒီယိုရှိတယ် YouTube မှာပေါ့နော်ဖရဲတီးဆိုတကယ်ဖရဲတီးစစ်စစ်ကိုသူကကြောက်တာပေါ့နော်ဘာဘလို့လဲတော့မသိပေါ့နော်တော့ခေါင်းစဉ်မကြည့်ဘူးတဲ့ပြောရင်ပြောကြလို့ဒီမိမကကြောက်တယ်ကြောက်တယ်ဒါမေးရတဲ့အစီအစဉ်ဟုတ်ဘူးကုချောကုချောအော်ဒီလူရတော့ဟွာဟိုမလောက်တယ်မလောက်တယ်ဒီမှာအကြီးကြီးတွေလုံးတာနော်စင်ကြီးလေးပဲအခုအဲ့ကိုစိန်ကြီးကိုမေးတာတခြားမဟုတ်ပါသူလည်းအဲ့လိုပဲကြောက်ရတယ်နောက်လေနောက်လေသူကလည်းကြောက်နေရလို့နေပါလိမ့်မယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့လူတွေညီကြပါလို့ကျွန်တော်ထက်ကတလဲလဲပါလို့ပြောနေလဲဆိုတော့ကျွန်တော်တော်လိုင်းကြီးကိုကျွန်တော်အတွန်းမရှိခြင်းလို့ပါဒါကျွန်တော်ပွင့်နေကျွန်တော်ပြောရင်ညီတော်လိုင်းရဲ့ BY တချို့ကပြီးသွားတယ်ဒါမေးတယ် Messenger ပါဟာတော်လိုင်းကဘယ်တော့ပြီးမလဲဟောတော်လိုင်းဘယ်တော့ပြီးမလဲဆိုဘယ်လိုပြောတတ်တော်လည်းမြန်မြန်ပြီးဝင်ပါလိုက်တော်လည်းမြန်မြန်ပြီးရင်ပြောတဲ့လူတွေဝင်ပါလိုက်ဝင်ပါလိုက်အဲ့ဒါခဏလေးပြီးမယ်ဟုတ်တယ်ကျွန်တော်အခုအုပ်ချုပ်ရေးမှုတွေဘာဖြစ်နေညာဖြစ်နေကျွန်တော်တို့အမှန်ဆိုလာပြောနေကြမလို့ကိုကိုအနေထားနဲ့ကိုရက်ွက်ရှင်းလိုက်ပြီးပြီကျွန်တော်တို့ဒါခုနကဒါဒုတိယချိန်ကျွန်တော်ပြောစကိုင်းဘက်ကလူယူရင်ဒါစကိုင်းဘက်ကဟိုရက်ွက်ကညီးတယ်လမ်းရက်ညီးတယ်ကင်းလဲလာတဲ့ရဲတွေရောစစ်သားတွေရောတခိုးတမျှလူရိုက်လို့လိုက်တာပြီးရောဆွေဘူးလားမုံရွာတာကျန်တယ်နော်ပြီးရောကျွန်တော်တို့ကြိုက်တယ်အဲ့ဒီမျိုးဖြစ်စေချင်တာပါမှန်တိတယ်တိတိတဲ့အဲ့ကင်းလဲတဲ့အဖွဲကိုတခိုးဘွဲကိုဝိုင်းရိုက်ဝိုင်းရိုက်ပြီးတာပြီးရောတိတိတို့ဘာလို့ရိုက်မသိဘူးရက်ွက်ထဲမှာလိုက်ခိုးမဲ့တခိုးတင်လို့တခိုးတင်လို့ဆိုပြီးဟုတ်ပါတော့ပြီးရောဒီချိန်မှာကျွန်တော်တမျှရန်နဲ့ကျွန်တော်ကြောက်နေရတခိုးရန်လည်းကြောက်နေရတာဟုတ်ပါလားကြိုက်ပြီတာပြီးရောကျွန်တော်ထင်ပါတယ်အဲ့ဒီကင်းလဲနေတဲ့ဟိုရဲတွေစစ်သားတွေကယူနီဖောင်းအပြည့်မွေးလာကြဦးနဲ့တူပါတယ်အဲ့ကျွန်တော်တို့နိုင်ငံမှာတခုရှိတယ်အဲ့တက်တူးတွေနဲ့နောက်ဒီကဟိုအင်ကြီးဖြူတွေနဲ့ပလီကတ်တွေနဲ့ဟာလားအဲဇိုးလားလူမိုက်များတာမှဒီမြန်မာပြည်မှာလူမိုက်များတာအခုလို့တော်လည်းကြီးလဲကြောအဲ့လူမိုက်ကသုံးပုံကနှစ်ပုံလောက်ပျောက်သွားတယ်အဲတကယ်လူတကယ်မိုက်တဲ့လူတွေလည်းရှိတယ်နော်ရှိတယ်ရှိတယ်တကယ်မိုက်တဲ့လူပြည်သူတွေနဲ့တသားလေးကြာပြီပြည်သူတွေဘက်ကရက်တည်လေလူမိုက်တွေလည်းအဲ့လိုမျိုးအများကြီးရှိတယ်ကျွန်တော်တို့ကြိုက်တယ်ကျွန်တော်ဘာလို့ကြိုက်လဲဆိုတော့သူတို့အရင်တော့ဆိုးခဲမိုက်ခဲ့တယ်ပြည်သူတွေအပေါ်ကိုဆိုးခဲမိုက်ခဲ့တယ်အဲသူတို့မိုက်ကြီးခွဲခဲ့တဲ့အရာတွေလည်းရှိတယ်ဒီအချိန်မှာသူတို့ကနေဟာရောက်ငါတို့ဒီအချိန်ကတော့ဒါပြည်သူတွေခံစားသူငါတို့လည်းခံစားမှာပဲငါတို့လူမိုက်လုံနေတာငါတို့မိုက်တဲ့ဥစ္စာတွေငါဒီနေရာမှာအတုံးချမယ်ဆိုပြီးတော့ပြည်သူတွေနဲ့တသားလေးဖြစ်ပြီးပြည်သူဘက်ကရက်တည်တဲ့လူမိုက်တွေကိုတော့ကျွန်တော်လေးစားတယ်ဗျာโอเคပြောပြီဘယ်တော့ကျွန်တော်ဒီစပီတာကတဲ့ထောက်လိုင်းရေးပြုတ်သူကရက်ွက်လိမ့်စာပြီးကြပြောပါတယ်စပီတာမြုပ်ရကြည့်ရွယ်တယ်စပီတာထောက်လိုင်းရေးပြုတ်တွေဘိုးစိုးပြောပြပါတယ်အခုဆိုရင်စစ်တပ်နဲ့ပေါင်းပြီးတော့ဖမ်းထားတဲ့ဆိုင်ကယ်လူရောင်းစားနေပြီဒါဒီကောင်လေးဒါငကိုလေးကအလုပ်ပဲလူရိုးလုံးစင်လူရိုးလုံးစင်နော်လူရိုးလုံးစင်ပဲဒါယူနီဖောင်းနဲ့တခုအဲ့တော့ယူနီဖောင်းချုပ်ပြီးလဲခိုးတာပဲ
เนาะไอ้ลุงเนี่ยพอตาซวยนี่ดิอะบ้าพอตาซวยพอตีนวินย้ายไปไหนเออพอตาพอตีนย้ายพอตาซวยพอตีนย้ายเนาะครับไอ้ลูกจ้ะรอลุงมณีอูกูไปดิบไปกูไปเองกูไปตักกะลาซวยเนี่ยล่ะดิบไปเองกูไม่บอกเนี่ยถ้าญาติมีมาอุ๊บเก็ดเนี่ยโหงารู้อีไม่ป่าดีอูถ้างารู้อีเนี่ยป่าอญะญะกะเลสั่นปะพี่อ๋ออ๋อพี่แล้วจนอกูดีนี่ตะดินนี่ตะกูแตกลาเลยปอนเนาะไอ้ตะดินนี่อ่ะจนโอ้วันตาတော့မို့တစ်ဖက်မှာဝမ်းလာပြီတစ်ဖက်မှာကျတော့ကျွန်တော်ဝမ်းနေတယ်ပေါ့နော်အဲကျွန်တော်တဘာဝတရားရိတ်တာကအဲတဘာအရင်တော့ကသူတဘာဝတရားရိတ်တာမှရှိကြတဲ့လူတွေပေါ့နော်အာဆုံးခံတယ်ဆုံးခံတယ်ဘယ်လိုလူတွေဖြစ်ရောအဲရှိလို့ရှိတယ်လူနေလူနေစုလူနေစုဖြစ်သွားပေါ့နော်အဲဆုံးခံကြတယ်ဆုံးခံပြီးတော့အဲကျွန်တော်တို့ဒီဆိုဘုန်းကြီးတွေဆုံးဖုံးပြီးတော့ပူတဲ့ဥစ္စာကိုကျွန်တော်တို့လူတွေကိုကျွန်တော်တို့ဒါဝေကြတာပေါ့နော်အခုဆိုရင်တဘာဝတရားရိတ်တာကဆရာတော်ကเออตัวปิดดูนี่เบิกก็นี่ไม่ยัดดีเว้ยเนี่ยสักกะสะเบิกก็ยัดดีได้ด้วยตู้ซ้นล้อมแม้หลูเราตึกไม่ชี้หรอกตึกไม่ชี้หรอกเนี่ยจะซ้นเยอะเว้ยเออซ้นล้อมแม้หลูตึกไม่ชี้หรอกเนี่ยด้วยดูมาโหปิดดูฤกูดูมาตู้ตะบาเตียยิตาเนี่ยปัดแต่เอตะกาฤตะกมะฤบ่เนาะตู้ไม่จ้วยไหนอยู่ไม่ม้วยไหนอะน่ะก็จนเราก็วนเน่ฤဒါပေမဲ့ तू तू လုတ်ခဲ့တဲ့ဥစ္စာက तू လမ်းကြောင်းမဟုတ်လို့လမ်းကြောင်းမလုတ်လို့မဟုတ်လို့သူ့ကိုဆုံးမလောင်းတော့တာသူ့ကိုမလူတော့တာမလူတော့ဘာဖြစ်လဲ तू ဒီရောက်တဲ့ဆုံးငတ်တာမဟုတ်ဘူးပြည်သူတွေကပါဆုံးငတ်သွားတာလေဒါကိုကျွန်တော်ကနေပြောချင်တာကတစ်ဖက်ကကြည့်ကျွန်တော်ဝမ်းသာပြီတစ်ဖက်ကကြည့်ဝမ်းနေတယ်ဆုံးမစားရတာအဆုံးမစားတော့ပြီပြည်သူတွေသမင်းမစားရတာကိုကျွန်တော်ဝမ်းနေတယ်အဲဒီဘက်ကနေပြည်သူတွေညီတဲ့အတွက်ပြည်သူတွေကဆုံးမလောင်းတာကိုဝမ်းသာတယ် तू ကမဟုတ်အဲ့ဒီတဘာဝတရားကြီးတာပုံကြီးကကျန်းသာတယ် तू အဘလူကပြောတယ်သူကလည်းပြောတာလေဟုတ်ပြန်မယန်းသာဆိုဆုံးမဲ့စရာအကြောင်းမရှိဘူးဒါပွင့်နေပြောတာကျွန်တော်တီးတဲ့တော့ပြောမယ်ယန်းသာဆိုတာလေယန်းမစားဆိုဆုံးတဲ့နဲ့အဲ့မစားတဲ့တဲ့နဲ့မကားလို့တဲ့နဲ့မဟုတ်ရဲ့အခုကသူတော်မအဲ့ရွှေပြောင်းခုံကြီးဖြစ်နေရွှေပြောင်းခုံကြီးသွားလိုက်ဒါပဲပါလေတဘာတရားကြီးကကျွန်တော်ရောက်ဘူးလေစေယုံကိုပိုင်စေယုံတွေပါအနေနဲ့အဲ့လိုပဲအကွက်တွေရိုက်ပြီးတော့အဲ့မြေကွက်တွေရောင်းစားပါညာဗောရောပေးတာပေးတာအဲ့ပေးပြီးဒီပြပြန်ရောင်းတယ်အဲ့တော့ไอ้ตัวတော့တအားဘယ်လိုပေါ်မလဲအောင်မြင်တယ်ပေါ့တော့အခုသူ့ရဲ့နီလန်းမဟုတ်တော့ဒါတပိမ့်ပေါက်တာပဲအဲ့ဒါအဲ့ဒါတပိမ့်ပေါက်တာဆုံးမမြတော့တပိမ့်ပေါက်တာပဲတပိမ့်ပေါက်ပြီးတော့သူနေနေရတော့ပေါ့နော်အဲ့တော့အဲ့လိုဒီအဲ့လိုမျိုးဟိုဘက်ကိုရက်တည်တဲ့ဟာလားအတ္တမဘက်မှာရက်တည်တဲ့တန်ငါရှိမှလည်းမမီကုန်တဲ့တော့အောက်ကအောက်ကလူလူပြောတာသူကအဲ့တော့သွားပြီးတော့ဟိုအကောင်းကြီးတည်းငါတို့ကငါတို့လူပြောတာမှမှန်တယ်အဲ့လိုလူလောက်တာမှမှန်တယ်အဲ့လိုမျိုးအများကြီးကျွန်တော်တို့ကလေဒါကျွန်တော်တို့လူကြီးနေအောင်ဒါဥစ္စာဖြစ်နေတာကျွန်တော်လည်းဘုံကြီးမျိုးရိုးပဲဘုံကြီးမျိုးပဲကျွန်တော်တို့မျိုးရိုးလဲမှာပြည်သူဘက်ကိုရက်တည်တဲ့ဘုံကြီးတွေရှိတယ်လို့ပြည်သူဘက်ကိုမရက်တည်တဲ့ဘုံကြီးတွေရှိတယ်ကျွန်တော်တို့အမျိုးဘုံကြီးတွေပြည်သူဘက်ကိုမရက်တည်ကျွန်တော်ယနေ့ချိန်ဒီစကားကိုကျွန်တော်မပြောဘူးကျွန်တော်အဆက်ဆံလည်းမလုပ်တော့ဘူးပြတ်တယ်နော်နော်အဆက်အသွယ်လည်းမလုပ်တော့ဘာမှမလုပ်တော့တာကျွန်တော်ပြောပြီးသွားပြီပဲကျွန်တော်ကညီကောင်မောင်နှမတွေရွှေမျိုးတွေနဲ့တောင်မှကျွန်တော်တို့ကနေပြီးတော့ဘာမှမဆက်ဆံဘာမှမဆက်သွယ်တော့တာကျွန်တော်တို့ကျွန်တော်တို့ကနေပြီးတော့တည်လူလို့ကျွန်တော်ကသတ်မှတ်ထားတာเนาะဘာလို့တည်လူလို့သတ်မှတ်ထားလဲဆိုတော့ပြည်သူလူဘက်ကနေပြီးရက်တည်တဲ့အတွက်ကျွန်တော်တို့ကမကောင်းကြံမဲ့လူတွေအများကြီးရှိတယ်အရင်တော့ကျွန်တော်တကောင်ကျွတ်ပဲဟောကျွန်တော်သူရောက်လာတော့ကျွန်တော်နှစ်ကောင်ကျွတ်ဖြစ်သွားတယ်ကျွန်တော်တို့ကအခုရွှေမျိုးဆိုတာမရှိဘူးဒီကိုမတော်ဆိုတာမရှိဘူးဒါပုံနေနေကျွန်တော်ပြောတာဒီနေရာနေပြီးတော့ကျွန်တော်တို့ live ကိုကြည့်နေတယ်ကျွန်တော်အကူတွေကျွန်တော်အမတွေကျွန်တော်ရွှေမျိုးတွေရှိနေမတတ်နိုင်ဘူးเนาะဟုတ်ကဲ့ပုံမွေးတော့ကလည်းတယောက်တည်းလာတာတေနဲ့တယောက်တည်းတေရဟုတ်လားငါတေတော့မယ်ဟောမင်းခဏလိုက်ရဲ့ဟိုလူမလိုက်ပါမမလေးမမလေးမဟုတ်အခုဒီတော်လည်ရေးမှာအဲ့လှုပ်ရှားနေလူတော်တော်များများအဲ့စိတ်ရှိတယ်ဘာတန်ရုံးစင်ဖြတ်ပလိုက်အဲ့တော်တော်တန်ရုံးစင်လည်းမရဘူးတော့တန်ရုံးစင်မပြတ်နိုင်ဒီတော်လည်ရေးတချို့ပြောတကောင်လေးကဘာလဲတော်လည်ရေးကိုဖင်းရပဲမဟုတ်ဘူးမဖင်းမရတယ်ဟုတ်ငါလို့ဘင်းတော်လည်အရင်ရောက်အောင်ပဲသွားကြည့်လိုက်ဘာဖြစ်မလဲဘလို့ခံစားရမလဲအရင်လှုပ်ကြည့်လိုက်မလွယ်ဘူးတော့မင်းတို့မျိုးပေါ်မှာပြီးတော့ထမင်းငန့်ရင်တငယ်ချင်းနေမင်းရွှေတွေရနေမင်းတို့ထမင်းကျွေးမဲ့လူရှိတယ်တောထဲမှာထမင်းငန့်ရင်ငါတို့မြို့သားတွေအကုန်လုံးဘာလို့သွားစားမလဲမင်းပြောမြေကြီးတွေကိုပဲကောက်စားမလားဒါဝင်တစ်ပီးတွေပဲကြိုက်စားမလားတော့မင်းတို့ဘာလုပ်လဲနော်မင်းတို့ပဲမင်းတို့စဉ်းစားအဲ့တော်လိုင်းလုတ်တဲ့ရဲဘော်တွေကလည်းတို့တမိသားစုတို့တအိမ်ကျွတ်သွားလုတ်တာမဟုတ်ဘူးနော်ဟမ်တကယ်လွတ်လပ်သွားရင်အကုန်လွတ်လပ်သွားပါနော်ဟုတ်တယ်ဟလာတကယ်လွတ်လပ်သွားရင်အားလုံးလွတ်လပ်သွားမှာခုနကဘောမားတဲ့ကောမမားတဲ့ကောအကုန်လွတ်လပ်သွားလွတ်လပ်မှာအကုန်လွတ်လပ်မှာအဲ့တော့ဟာဒီကောင်လေးကပါပါတယ်ညာပြတယ်ဟုတ်ဘူးသူမိသားစုလွတ်လပ်အောင် तू သွားလှုပ်တာမဟုတ်တော့ तू ပြည်သူအားလုံးလွတ်လပ်အောင်သူတို့လုပ်တာအဲ့ဒါလေးကိုတော့နားလည်ပြီဟုတ်လားသူများတို့ကျွန်တော်တခုပြောမယ်ဗျာအခုတော်လိုင်းလုံနေတဲ့ရဲဘော်တွေကလေးတွေတငယ်ချင်းတွေမိဆွေတွေနော်အသက်တွေကိုပေးဆက်သွားတဲ့လူတွေလည်းအများကြီးရှိတယ်လို့ကိုင်းငါစိတ်ပိုင်းတွေလည်းပေးဆက်သွားတဲ့လူတွေအများကြီးရှိတယ်ဒါဟာသူ
ူတို့ကနေပြီးတော့သူတို့ကောင်းစားရေးအတွက်သူတို့ကလုံနေအောင်မဟုတ်ဘူးလူမိုက်လုံနေတာမဟုတ်ဘူးသူတို့လည်းလူမတက်ချင်ဘူးနော်လူမတက်ချင်ဘူးအခုဒီပါလူလာလို့ရှိရင်ကျွန်တော်တို့ကနေပြီးတော့အိုးဆိုကျွန်တော်ကင်လိုက်လို့ရတယ်အခုဆိုပို့ပြည်သူပြည်တွင်းနေရပြည်သူချင်းချင်းပြန်တက်နေသူတို့လည်းမလုံရှိဘူးဒါကြောင့်ဘာကြောင့်အဲ့ဒါကိုလုပ်ရလဲဆိုတော့ကျွန်တော်တို့တက်တက်လုံးဒီတစ်ခါမှကျွန်တော်တို့ရုံးမထွက်ဘူးဆိုရင်ကျွန်တော်တို့ရဲ့တားစင်မြေဆက်တွေအကုန်လုံးစစ်ကြုံဘောကစစ်မှန်အောက်ကဘယ်တော့မှကျွန်တော်တို့ထွက်နိုင်တော့မဟုတ်ဘူးဒီတစ်ခါနောက်ဆုံးကျွန်တော်တို့တော့နောက်ဆုံးပဲအဲ့တော့ကျွန်တော်တို့ကကိုင်းနေလားဒါပဲတခုရှိတယ်ဒီတပတ်အနေနဲ့ထူးဆန်းတယ်ခါတိုင်းဆိုရင်ဒီပြောရဲပြောကြလို့ဆိုရင်တိုင်တဲ့လူတွေလေအုပ်ကြီးတွေအများကြီးရွယ်ဟုတ်တယ်ဟုတ်တယ်အရင်ကဒါမျိုးတွေမပြောပါဘူးအဲ့စာရွက်တွေပဲဖတ်စာရွက်တွေပဲဖတ်တာအခုကတော်တော်ကျဲသွားတယ်တော်တော်ကျဲတဲ့အတွက်ဟုတ်နော်အောင်မြင်တာပေါ့နော်ဒါမို့လိမ္မာရေးကြရှိသွားတာလားအဲ့လိုမျိုးပေါ့နော်အခုကအနေချင်းတော့ကြံသေးတယ်ခါတိုင်းတော့အများကြီးမလာတော့ကဲဒါကတော့ဥစဉ်တင်တဲ့ box series ရဲ့ပြောရရင်ပြောကြဆိုဆိုတဲ့အစီအစဉ်ထဲကနေတချို့အပိုင်းလေးတွေကိုကျွန်တော်တင်ပြတာဖြစ်ပါတယ်เนาะအဲ့တော့ဒီအနောက်မှာတို့ date ရေးထားတယ်เนาะ31ရက်5လ2024ပေါ့เนาะအဲ့တော့တောက်ကြနေတိုင်းမှာတို့လောက်ကြတယ်ပေါ့เนาะအဲ့တို့ရဲ့ page မှာလည်းသွားကြည့်လို့ရပါတယ်เนาะဟုတ်ကဲ့အဆအဆုံးကြည့်ပြီးတော့2ပဲကျေးဇူးတင်ပါတယ်ခင်ဗျာ